မင်းညာရှင်ပြန်ကစားခဲ့တဲ့အာရှအကစားပြိုင်ပွဲမှာမြန်မာမျိုးသမီးတင်ဟာတောင်ကိုရီးယားမျိုးသမီးတင်နဲ့ရှင်ပြန်ကစားသွားခဲ့ပါလေ။အဆိုပါပွဲစဉ်မှာမြန်မာတင်ဟာဝင်းတင်ကြီးထုံးဖြူဖြူဝင်းတို့အပါအဝင်အကောင်းဆုံးကစားသမားများနဲ့ပွဲထွက်လာခဲ့ပါလေ။အလပကင်းများနဲ့စုဖွဲ့ထားတဲ့တောင်ကိုရီးယားတင်ဟာလီမင်အေကဲ့သို့မြန်မာပြည်သားတွေနဲ့ရင်းနှီးတဲ့ကစားသမားလည်းဝင်းလင်းနေရာနဲ့ပွဲထွက်ပါဝင်လာခဲ့ပါလေ။ပွဲစားကတည်းကတောင်ကိုရီးယားတင်ဟာမြန်မာတင်ဖက်ကိုဖိအားပေးတိုက်စစ်ဆင်ကစားသွားခဲ့ပါလေ။မြန်မာတင်နဲ့တောင်ကိုရီးယားတင်ဟာဘောလုံးအဆင့်တန်းအတော်လေးကွာခြားနေခဲ့တာကြောင့်ရှင်ကစားနိုင်ခြင်းမရှိတာကိုလက်ခံရမှာပဲဖြစ်ပါလေ။ပွဲကစားချင်းအတွင်းတောင်ကိုရီးယားတင်ဟာဘောလုံးပိုင်ဆိုင်မှုအသာဖြင့်ဖိအားပေးကစားလာခဲ့ပြီးမြန်မာတင်ကတော့ခန့်စစ်အနေအထားဖြင့်ခုခံကစားသွားခဲ့ပါလေ။မြန်မာတင်ဟာတောင်ကိုရီးယားတင်ကိုဘလို့မှရှင်ကစားနိုင်ခြင်းမရှိပေမဲ့ရှစ်တမြခွန်အားအကုန်တုံးချပြီးဂျူစားကစားသွားတဲ့မြန်မာတင်ကိုတော့ချီကျူးရမှာပဲဖြစ်ပါတယ်။ကိုရမအပဝင်မြန်မာကစားသမားများဟာဂူမပေးရရင်အတွက်အနာခံကောက်ွယ်သွားခဲ့ပြီးကစားသမားချို့တန်ရရှိသွားတဲ့အထိပြီးဆက်သွားခဲ့ပါလေ။ပွဲကစားချင်း62မိနစ်မှာဝင်းတင်ကီထွန်ရဲ့ဂိုးပေါက်ကန်သွင်းချက်အတော်လေးကောင်းမွန်ခဲ့ပေမဲ့ဂိုးပေါက်နဲ့အနည်းငယ်လွဲသွားခဲ့ပါလေ။အဆိုပါလုံးဟာဂိုးပေါက်တက်ခဲ့ရင်တောင်ကိုရီးယားဂိုရမဘလူးမကကွယ်နိုင်ခြင်းမရှိတဲ့အနေအထားမှာရှိနေခဲ့တာကြောင့်နိနာခဲ့ရတဲ့ကန်သွင်းချက်ပဲဖြစ်ပါလေ။တပွဲလုံးနှိပါပြန့်ဖက်စီကဘလူးရှင်လူဖြတ်ထုတ်ရင်ပွဲမပြီးခင်မှာမြန်မာကစားသမားတချို့အာအင်ကုံသွားခဲ့ပေမဲ့မခုမကပဲပွဲပြီးတဲ့အထိပေးဆက်သွားခဲ့ပါလေ။ပွဲပြီးမှတော့မြန်မာတင်ဟာတောင်ကိုရီးယားတင်ကို3-0ဂိုးမရှိဖြစ်ရှုံးလိုက်သွားခဲ့ပါလေ။အကယ်၍ဆိုပါပွဲစဉ်မှာမြန်မာတင်ဟာယခုလိုကစားဟန့်ဖြစ်ကြိုးစားကစားပြီး10-0ဂိုးမရှိဖြစ်ရှုံးလိုက်ခဲ့ရင်ပင်အပြစ်ပြောစရာလုံးဝမရှိပဲချီကျူးကုန်ပြုနေမှာပဲဖြစ်ပါလေ။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။